Computing for everyone မှာကြိုဆိုပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ Computing for everyone မှာ Excel user တွေအတွက် Excel သင်ခန်းစာတစ်ခုဖြစ်တဲ့ကျွန်တော်တို့ Excel မှာ AI assistant အနေနဲ့ဘယ်လိုကိုယ့်ရဲ့ cell တွေကိုဖတ်ခိုင်းမလဲဆိုတဲ့အကြောင်းနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ Excel မှာ cell တွေရှိမယ်။ဒီ cell ကွက်ထဲက data တွေကိုကျွန်တော်တို့ကနေပြီးတော့ AI assistant ကို AI assistant သဘောမျိုးကျွန်တော်တို့ကဖတ်ခိုင်းမှာဖြစ်ပါတယ်နော်။ဆိုတဲ့အခါကျွန်တော်တို့လုပ်ပုံလုပ်နည်းရတော့ရှင်းပါတယ်ဒီမှာ quiz set toolbar ကို customize လုပ်တယ် customize quiz set toolbar ဆိုတာရှိတယ်သူ့ကိုသွားပြီးနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့က more comment ဆိုတာရှိတယ်သူ့ကိုသွားနှိပ်လိုက်မယ်ပြီးတဲ့အခါမှာဒီမှာကျွန်တော်တို့ choose comment from ဆိုတာရှိတယ် popular comment မှာကျွန်တော်တို့ကနေပြီး comment not in the ribbon ဆိုတာကိုရွေးရတယ်ရွေးပြီးတဲ့အခါမှာသူ့ကိုအောက်ကိုဆွဲချလာလိုက်လို့ရှိရင်သူကအလဲလောက်မှာရှိတယ်နော်သူကအလဲလောက်မှာ s နဲ့စလိုက်မယ်ဟုတ်ပြီသူကအလဲလောက်မှာ s နဲ့စလိုက်မယ် okay so ဒီနာမှာကျွန်တော်တို့ဒီမှာရောက်ပါပြီ speak cell ဆိုတာရှိမယ် cell တွေကိုဖတ်ခိုင်းမယ်သူ့ကိုထည့်ချင်တဲ့အတွက် add ကိုနှိပ်မယ်ပြီးတော့ stop speaking cell လည်းအလိုရှိတဲ့အတွက် add ကိုနှိပ်လိုက်မယ်ပြီးရင်တော့ okay နှိပ်လိုက်ရပါပြီပြီးရင်ကျွန်တော်ဒီကောင်လေးကိုဖတ်ခိုင်းလိုက်မယ်ပြီးရင်တော့ဒီမှာဒါလေးကိုနှိပ်လိုက် Computing 4D online learning William 250 Jason 375 Hallian 400 Mike 600ဟုတ်ပါတယ်ဒါကတော့ကျွန်တော်တို့ Excel ရဲ့ data တွေကိုကျွန်တော်တို့က AI assistant အနေနဲ့ခိုင်းစေပြီးတော့ဖတ်ခိုင်းတာဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်ထင်ပါတယ်ကျေးဇူးတင်ပါတယ်